လူရင်းပေါ်မှာတော့အကျိုးပေါ်ကျွတ်မဖုံးပေါ်စကားပေါ်စမ်းသစ်လို့မရအောင်ပုံပေါ်ရတယ်ဒါပေမဲ့လို့သူ့ရဲ့ဟို taste ပေါ့တကယ်အနှစ်သာရကပျောက်လို့မရအောင်ပေါ့နော်အပြောရမယ်ဆိုရင်ဒီမင်းသားခေါင်းပေါင်းမှာရှိတဲ့အရွက်တွေအရွက်က၃ခုရှိတယ်ဒီဘက်မှာရှိတယ်ပုံမှာဒီအရွက်တွေရှိတယ်ဒီလူတွေရှိတယ်ဒါသူ့ရဲ့အဓိပ္ပာယ်တတ်မှတ်ချက်နဲ့သူရှိတယ်အမကပြောစင်တာဒီဒီဥစ္စာကအမလည်းဟိုအရင်ပညာရှင်ပေါ့သူပဲစာဖတ်တာ reference ဝမဲ့စာရည်လည်းအများကြီးရှိတယ်တာလကတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ဒါလေးကိုအရင်ဆုံးလေ့လာစေချင်တာစံသစ်တာတီထွင်တာတော့မတို့ပြိပိနေတာမဟုတ်ရပါဘူးပြီးတော့လေသူတို့ဒီလေဒီဥစ္စာကိုဒီပုံကိုတီထွင်လိုက်တယ်ဆိုတာကအမတို့ကိုထိပါပါစေတော့အမတို့ကိုဟိုစော်ကားချင်တယ်ပမာမခန့်ဆိုရယ်စိတ်မျိုးမရှိဘူးဆိုတာအမတို့ယုံကြည်ပါတယ်ယုံကြည်တယ်ဒါပေမဲ့ဇာတ်ရဲမှာ miss ဖြစ်သွားတဲ့အချက်ကလေးကသူတို့ဘလောက်ထိလေ့လာပြီးတော့ဘလောက်ထိနားလည်လိုက်တာလဲဘလောက်ထိလေ့လာနားလည်ပြီးတော့မှဒါကိုလုပ်တာလဲဆိုတာလေးကအမတို့ဇာတ်ရဲမှာလိုအပ်ချက်တွေဖြစ်သွားပါတယ်မအောင်ရေစုံမတို့ပေါ့နော်မတယောက်တည်းမဟုတ်ပါဘူးမကတပင်စီယုံးမှလည်းအစီရဖြစ်တဲ့အခါကျတော့အဲတပင်နဲ့ပတ်သက်တဲ့မောင်လေးတွေညီမလေးတွေကမဆက်ချာမလာပို့ချတာပေါ့လေဒီလိုမျိုးတင်ထားပြီးပုံကဘလို့မှအဆင်မပြေဘူးမတို့ဒီတပင်လုပ်ငန်းလုပ်နေတဲ့သူတွေဆိုမြင်လိုက်တာနဲ့အာမဟုတ်မဟုတ်ဘူးမရဘူးဆိုတာချက်ချင်းခံစားရတယ်ကွာဒီလားအခုဟိုတန်တဲ့လူတွေကတော့ဟဲ့ဒီလောက်လေးနဲ့ဒီလောက်ဖြစ်နေရလားလို့တွေးတာအမားတို့ဒီသမင်းနဲ့ပတ်သက်တဲ့သူတွေဆိုတော့မြင်လိုက်တာနဲ့အမလေးမလုံးပါဘူးဆိုပြီးတော့တန်းဖြစ်တာဆိုတော့အမစီကိုဟိုပို့ချတာပေါ့နော်ပို့ချတဲ့အခါကျတော့ဒါအမတယောက်တည်းမဟုတ်ဘူးဒီစီအဖွဲ့ထဲမှာလည်းမြင်နေပြီဆိုတော့ဒါကိုဆွေးနွေးရဲဆွေးနွေးတော့အဓိကစာထုတ်လိုက်ရတဲ့အကြောင်းရင်းကဟိုသူတို့နဲ့လည်းဟိုရင်းနှီးမှုကမရှိနေဘူးပေါ့နော်ရင်းနှီးမှုကမရှိနေဘူးပြီးတော့ဟိုဖုန်းဆက်ဖို့လေဖုန်းနံပါတ်စုံစမ်းသေးတယ်ဒါပေမဲ့လည်းနောက်ကျတော့စဉ်းစားလိုက်တာအဲဒီကိစ္စတခုလည်းမဟုတ်ဘူးနောက်များမှလည်းဒီလိုမျိုးဟိုမဖြစ်ရအောင်လို့တော့စာတော့ထုတ်လိုက်မှဖြစ်မယ်ဆိုပြီးတော့မှအမတို့ကဒီစာကိုထုတ်ပြန်လိုက်တာပေါ့နော်ဟုတ်ဒီဒီဇိုင်းရဲ့အသွင်ပြင်ပေါ့ပေါ်ကဒီမင်းသားခေါင်းပေါင်းနဲ့အောက်ကခေါင်းနဲ့အကားနဲ့ရကြတော့အမတို့ကတွဲလို့မရအမတို့တစ်ဖက်ဆုံးရောက်နေရတယ်မဟုတ်ဘူးပေါ့နော်အမတို့တပင်မှာကအိုးရင်ကလေးကယောက်ျားမင်းသမီးရှိတယ်မိန်းကလေးတွေကလည်းမင်းသားလိုပြည့်စုံဝတ်ပြီးကတာရှိတယ်ဒါအမတို့ကကြားမခွဲစားတာမဟုတ်ဒါ gender issue မဟုတ်ဘူးအမတို့ကဒါ ethical issue ဖြစ်တယ်ဟိုစောင့်စည်းရမယ့်ကိစ္စပေါ့နော်ဒီလိုအသွင်ပြင်ကဟိုထွင်လို့ကိုအဆင်မပြေတာပေါ့အဲ့ဒီစာထုတ်ပြီးသိပ်မကြဘူးမိနစ်ပိုင်း agreement နဲ့ထင်ပါတယ်သူတို့ဒီဟိုပုံလေးလည်းဖြုတ်သွားတယ်ပေါ့နော်အတိပေးကြညာချင်းဆိုပြီးတော့လည်းစာပစာတင်လာတာတွေ့ပါတယ်တွေ့တော့ဒါမှမဟုတ် appreciate လုပ်ပါတယ် appreciate လုပ်ပါတယ်ပေါ့နော်သူတို့ဒါမှမဟုတ်ရဲ့အဖွဲ့အစည်းရဲ့ထုတ်ပြန်တဲ့စာကို respect ပေးတာပေါ့ဆိုတော့ဒါပေမဲ့လို့ဟိုတခုလေးရှိတာကသူတို့ဒီဥစ္စာကိုအမှန်တကယ်အဲလက်ခံသွားရဲ့လားအမှန်တကယ်နားလည်သဘောပေါက်ပြီးတော့အမတို့ရဲ့ကြီးပဲချက်ဥတီချက်ကိုတကယ်နားလည်သဘောပေါက်ပြီးလက်ခံတာဟုတ်ရဲ့လားဆိုရဲအစစ်လေးတစ်စင်တော့လို့ဦးမယ်နဲ့ထင်ပါတယ်ဒါကတော့အမတို့လည်းဒီနောက်ပိုင်းမှာဘယ်လိုဆက်ပြီးသွားမလဲဆိုတာကိုတေချာလေးဤစီစုံကြီးကြိုးစားရပါအောင်မယ်ရှင်အစည်းအဝေးဆိုတာကအမတို့ဒီအခုအချိန်ကလူလဲတွေ့ဖို့ခက်တယ်ဒီခက်တော့ group ထဲမှာပဲ Viber group ထဲမှာပဲဒါကိုဆွေးနွေးကြတာပါခုနကပြောသလိုပဲလေဒီဥစ္စာကသူကနိုင်ငံတကာ platform ကိုသွားမယ်လို့ပြောတာ Miss Universe အတွက်လို့ caption မှာရေးထားတဲ့အခါကျတော့ဒါကပို့ပြီးတော့စိုးရိမ်စရာဖြစ်လာတယ်အမတို့စီကလည်းအခုနိုင်ငံတကာမှာသွားကနေကြတာအများကြီးရှိတယ်အဲ့ဒီအပြင်ကိုအမတို့ရဲ့မင်းသားမင်းသမီးဝတ်စုံတွေကိုယူဝတ်ပြီးတော့မှတရုတ်ကလည်းကတယ်ထိုင်းဘက်ကလည်းဒီမှာလာတင်ယူပြီးတော့ကတာသူတို့ကမှဒီအပန်အတိုင်းပဲဝတ်ပြီးတော့ကနေကြတဲ့အချိန်မှာကိုယ့်ဘက်ကအမနိုင်ငံကိုစားပြု National Costume လို့ပြောပြီးတော့သွားတဲ့အချိန်မှာလွဲသွားမှလည်းမတို့ကစိုးရိမ်ဒါကြောင့်မလို့ဒါကတော့ဒီစာကတော့ထုတ်လိုက်မှကောင်းမယ်ဆိုပြီးတော့မတို့ထုတ်လိုက်တာဖြစ်အမတို့ကဟိုဓာကြီးကိုလေတဖက်ဖက်ပြောနေရတော့မဟုတ်ပါဘူးအမတို့ရဲ့တပင်ဆိုတဲ့ဘောတရားကပရိသတ်ကိုဖြောပြရတာတပိုင်းဒီဘက်မှာဟိုအာခိုက်လို့ရမှာတပိုင်းရှိရပါတော့။အမတို့ထိလို့မရတဲ့ဟာတွေဆိုလို့ရှိရင်ထိလို့မရဘူး။ဒါအမတို့ရေးပဲမဟုတ်ဘူး။နိုင်ငံတကာမှာလည်းဒီအတိုင်းပဲကိုယ်ပိုင်ယဉ်ကျေးမှုရှိတဲ့သူတွေမှလည်းဒီလိုပဲဖြစ်ရမယ်လို့ကထင်တယ်။ဒါကြောင့်မို့လို့လည်းကမ္ဘာမှာ UNESCO ဆိုတဲ့အဖွဲ့အစည်းကရှိနေတာပေါ့။ဟုတ်လား။ဒါတွေကလိုအပ်လို့ရှိနေတာလေ။အမပြောချင်တာအမတို့လည်းအရှိမMiss Gangway တွေမှာ National Costume နောက်ပိုင်းပါလာတယ်ပေါ့နော်။ဟိုထွင်နေတာတွေတွေ့တယ်မတို့ဘာပြောခဲ့လို့လဲမပြောခဲ့ဘူးဒါကတကယ်ကိုမအပ်ဆက်တာမဟုတ်လို့ပြောတာပါဆိုတာလည်းဟိုနားလဲစေချင်ပါတယ်ရှင်ဆိုလို့စေတနာတွေပါနေတယ်ဒီအပေါ်မှာတစ်ဖက်ကကြတော့
ကိုယ့်ရဲ့ရိုးရယဉ်ကျေးမှုကိုမထိခိုက်စေချင်တဲ့စေတနာတစ်ဖက်ကကြတော့လေကိုယ့်ရိုးရယဉ်ကျေးမှုကိုကမ္ဘာမှာနိုင်ငံတကာမှာအမြင်တက်စေချင်လို့တီထွင်စက်တက်တာကိုလက်မခံနိုင်ဘူးလားဆိုတဲ့စေတနာအမားတို့ကဘယ်လို crisis ပဲဖြစ်ဖြစ်ဒီတူညီတဲ့ဥတီချက်ပါရှိလဲဆိုတာအမားတို့အမြဲကြည့်ရမယ်ပေါ့နော်အဲ့တော့စေတနာတူညီတဲ့သူချင်းတဲ့တဲ့မြက်လေးဖြစ်ကြပါအမကလည်းဒါဈာတဲ့ဟာလေးပြောပါတယ်ပေါ့နော်ဆိုတော့အဓိကပြောချင်တာကတော့ဟိုညီမလေးကအဓိကရစေချင်တဲ့ awareness ကကြတော့မတို့ညီမနိုင်ငံမှာတပင်နဲ့ပတ်သက်လို့မတို့အခွင့်အရေးရှိတယ်နောက်ပြီးတော့တပင်နဲ့ပတ်သက်တဲ့ပညာရှင်တွေ perform လုပ်နေတဲ့ entertainer တွေကရှာရမခက်ဘူးဘယ်သူမှမစုံမေးလို့ရတယ်ဆိုတော့ဒါလေးကို creative လုပ်ချင်တယ်ဆိုလို့ရှိရင် create လုပ်ချင်တယ်ဆိုလို့ရှိရင်တေချာလေးလေးလာပေးပါတိုင်ပင်ပေးပါအမားတို့ကတကားဖွင့်ပြီးတော့ကြိုးစိုးပါတယ်ပူပေါင်းဖို့လည်းပူပေါင်းဆောင်ရွက်ဖို့လည်းအဆင်သင့်ပါပဲပြောချင်တာအမားတို့အမြဲလာပြီးသတင်းပို့ရမှာအဲ့လိုမဟုတ်ဘူးနော်အစည်းအဝေးမှာအဲ့လိုမူပါဒလည်းမရှိပါဘူးဟိုပြောချင်တာဘယ်ပညာရှင်ကိုမဆိုတိုင်ပင်လိုက်တယ်ဆိုလို့ရှိရင်ကွာဒါလေးကဒီလိုပြဿနာဖြစ်ဖို့မဖြစ်ဘူးဥမာတယောက်ယောက်ပေါ့နော်ဒီမင်းသားတယောက်ယောက်ပဲထားပါတော့တိတ်အကြီးကြီးတောင်မလို့လက်လက်တောင်ကိုသွားမေးပြီးတော့ကျမကတော့ဒီမင်းသားကောင်းပေါင်းနဲ့ခါဝင်နဲ့လုပ်မယ်လို့ပြောကြည့်လိုက်ဟာဒါတော့မဖြစ်ဘူးအမလို့ပြန်ကိုပြောမှပြောချင်တာလေအဲအဲ့လိုမျိုးလေးအခြေခံလေးလောက်ကိုဟိုအသိတရားလေးရစေချင်တာပါဒါပိဋကတ်နဲ့ဒီဟိုပြောမှာ mainstream ထဲမှာရှိနေတဲ့သူတွေပေါ့နော်ကျမတို့ပူးပေါင်းပြီးလုပ်လို့ရပါတယ်ပေါ့အဲ့ဒါလိုရရှိတယ်ဒီမိုင်းเจ้าဆိုတော့အမကတော့စာဖတ်တာပေါ့နော်စာဖတ်တဲ့လောက်ပဲရှိပါတယ်ပြောရရင်တော့မင်းသားဆိုတာကဟိုအရင်နန်းတွင်းထဲမှာမင်းကြီးမင်းသားမင်းရဲ့သားအဲ့ဒါကိုသူ့ရဲ့ဝိပုံစားပုံကို inspire ယူတာဒီပကုံးဥပဒေပါရယ်ဆိုလို့ရှိရင်ဒါသူ့ရဲ့မင်းကြီးမင်းသားတွေရဲ့အဆောင်အယောင်ပေါ့နော်ဒီခေါင်းပေါင်းပေါင်းတဲ့ပုံတွေပါရယ်ဆိုလို့ရှိရင်လည်းအဲ့ဒါကိုအဆောင်အယောင်ယူခဲ့တာပဲမင်းသမီးဆိုလို့ရှိရင်လည်းအဲ့ဒီလိုပဲဒီဝိပုံစားပုံကိုယူခဲ့တာအရင်ခေတ်တုန်းကဒါအနုပညာရှင်ဆိုတာပြည်သူပဲလေအသေးသားကိုခေါ်ရမယ်ဆိုလို့ရှိရင်တော့သူကဘယ်ဒီလိုမင်းကြီးမင်းသားတွေကိုတကယ်ရတနာအစ်စ်တီနဲ့ဝတ်နိုင်မလဲဒါပေမဲ့လို့နန်းတွင်းမှာသွားပြီးတော့ကပြဖြော်ပြရတဲ့အခါကျတော့အဲဒီဝိပုံစားပုံကိုသူတို့ကူးယူပြီးတော့သူတို့ဝတ်တယ်ရှင်မင်းနေရတဲ့ဒါကိုဖင်ပြခဲ့တယ်ဒါမင်းကြီးမင်းသားတွေဆိုအစ်စ်တွေဆိုရင်တော့ဒါတွေရရွှေအစ်စ်တွေဝတ်မှာရွှေပြားခတ်ပြီးဝတ်မှာဒါကျမတို့ဒီဖြော်ပြတဲ့သူတွေကတော့ဒါဒီပုံမှာအဟိုဂျေပေါ့ရွှေကြီးထိုးပေါ့နော်အဲဒီလိုမျိုးတွေနဲ့ဆင်စစ်တက်ခဲ့တာဖြစ်ပါတယ်တပင်နဲ့ပတ်သက်တဲ့ community ကမြန်မာနိုင်ငံမှာအထင်ရှားရှိနေပါသေးတယ်ချော်ပြီးတပင်ချော်ပြီးလုပ်နေတဲ့သူတွေရှိသလိုတပင်နဲ့ပတ်သက်ပြီးထိန်းသိမ်းရေးလုပ်နေတဲ့သူတွေလည်းရှိပါတယ်။ပညာရှင်တွေလည်းအများကြီးရှိသလို reference ဖတ်ရမယ့်စာတွေလည်းအများကြီးရှိပါတယ်ပေါ့နော်။ဆိုတော့ဘု து ့ကိုမဆိုဟိုတိုင်ပင်စေခြင်းနဲ့တိတိကျကျလေးဟိုဆွေးနွေးစေခြင်းနဲ့ပေါ့အဲ့ဒီခါကျတော့ဟိုပို့ပြီးတော့ကောင်းတဲ့ရလဒ်တွေလည်းထွက်လာမယ်လို့ညွှန်လင့်ပါတယ်။အဲ့ဒီကြီးဝဲချက်နဲ့ပဲဒီစာအုပ်ထုတ်ပြန်တာဖြစ်ပါတယ်ရှင့်။